စပယ်ပန်းပန်းစပယ်နန်းလေမပေါ်ခိုက်ဟာမို့အလိုက်တော်တန်သိမ့်ယုံပခံပွင့်ကိုကုန်းနန်းရဝေမန်းမြေမှာစပယ်လှိုင်တော့ခံပန်းခံရာရီရွေ့တဲ့တော်လေးရွာသုံးတွေးကြဥပုံညစပယ်ပန်းပန်းစပယ်နန်းလေမပေါ်ခိုက်ဟာမို့အလိုက်တော်တန်သိမ့်ယုံပခံပွင့်ကိုကုန်းနိုင်ရွေမမ်းမြေမှာစပယ်လှိုင်တော့ခံပန်းကိုင်းရာရီရွေတဲ့တော်လေးရွာသုံးတွေးကြဥပုံညခက်စစ်အဖွင့်ရွေနန်းတော်အိမ်တော်တို့ဤအဆောင်မြင့်မြတ်သောတိုက်ခန်းနေရာယာယီအတီအမြဲမဟုတ်ဖဲအခိုက်အတန့်ကာလ